သေးဘူးလေသူမဲ့လူကတော့မအားသေးလို့လည်းတော့မအေးစေပါလေမမွေးသေးရမလားငါလည်းဘာလို့မမွေးရမလဲမွေးတော့မွေးတော့ပါပြီမလုပ်အောင်လေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကဲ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 ကိုကိုညမဘယ်တော့စားရမှာလဲကိုကိုဘယ်တော့စားနေလဲเออมันน่ะเปลี่ยนตะบักกาดีหวาจุ๊ดแล้วสินเนาะไม่ซู้ป่ะเนาะกูกูสับเลยจุ๊ยมั้ยเอ๊ะหอมดีหมูเลยอะหล่มหมูเลยไปซ่าเลยจุ๊ยมาดิมันรู้ไปซ่าเลยไม่รู้ป่ะหมูซ้าซ้าๆเนี่ยแหละถ้าไม่ซ่าหูนี่เนาะถ้าหมูซ้าเนี่ยจะไม่ซ่าหูเอออภิวี้อ้าพี่ทําไมว่าอภิวี้เนี่ยลูภิวี้ชิเนี่ยอ้าพี่ไล่ป่าวหลูโยยลูโยยลูโยยดิอามังเหงบาเนี่ยแต่ลูโยยสุดาโยยดิเนี่ยใช่อะไม่อยากไว้เนี่ยเอาซะเอ้ยบาดะๆๆๆเนาะๆลูโยยอะดิลาวายลาเหอะไอ้ชิมาเนาะอะโทเค็นเพย์เนี่ยมั้ยเอาบาเฮ้เราตะดิ้นจุดาก็တော့နှစ်တိုင်းจุดနေတာပါပဲကျွန်တော်ไม่จุดသေးတာတော့လည်းမတတ်နိုင်ဘူးဗောเนาะရွေးချယ်တာရေမဟုတ်ကျွန်တော်တင်းကြီးမခံနိုင်မှာဆိုလို့ကျွန်တော်အိမ်ကတ်တာမဟုတ်ဘူးလေအဲ့ဒါအိမ်ကတ်တာမဟုတ်ဘူးကျွန်တော်သွားရင်းတဲ့နေရာလေးတွေသွားနေတဲ့အခါမှာတစ်ခါတစ်ခါမှာရှင်ရလဲသွားကြီးပဲနေတာပဲလို့ပြောလာလို့ရှင်သူလည်းဟိုမကောင်းဘူးဗောเนาะကျွန်တော်လည်းစိတ်ချမ်းသာနဲ့ချမ်းသာမလို့ရမှာဆိုတာဗောเนาะဒါမှမဟုတ်ယောက်ျားသွားရင်တော့မိမလည်းလိုက်ခင်မှာပဲလေဆိုရင်တော့လည်းဒါကောင်းဆုံးဗောကျွန်တော်မှမိသားစုတွေအများကြီးသူတို့မှသူ့မိသားစုပဲရှိတာကျွန်တော်မှဒုက္ခရောက်တဲ့မိသားစုတွေအားလုံးကကျွန်တော်မိသားစုတွေကြီးပဲဟိုဘယ်လိုပြောရမလဲပေါ့နော်ဟိုတိတ်တိချစ်တီထောင်နေတာပေါ့မိသားစုဘဝဆိုတာကဒါတကယ်ကျွန်တော်တို့မမောခဲ့တဲ့ဘဝတစ်ခုပါအကြောင်းကြောင်းကြောင်းနေကြဟိုလွဲချော်ခဲ့တာတွေပေါ့နော်ဟိုဒါပဲတစ်ခုရှိပါတယ်ဟိုအဲ့လိုပဲလွဲသွားတာကကျွန်တော်လုပ်ချင်တဲ့လူတွေလုပ်ဖို့အတွက်ကိုကောင်းတယ်လို့ပဲပေါ့နော်အဲ့တော့ဟိုလက်ပြနှုတ်ဆက်သွားတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်လို့အဲ့တော့ကျွန်တော်လုပ်ချင်တဲ့လုပ်လေးတခုလုပ်နေရတယ်ပေါ့နော်အဲလက်ပြနှုတ်ဆက်တဲ့လူတွေထားခဲ့တယ်လို့ပဲကျွန်တော်ရဲ့ဟိုလုပ်ချင်တဲ့လုပ်လေးတွေကိုကုညီရိုင်းမင်းရဲ့အတူကျွန်တော်ကဘဝနဲ့တူလက်တွဲမဲ့သူလည်းအဲရှိတာနိုင်ကောင်းပါတယ်ပေါ့နော်ရှာတော့လဲရှာနေပါတယ်တွေ့တော့လဲတွေ့ထားပါတယ်အဲဘယ်လိုပြောရမလဲပေါ့နော်မတင်မကြကြောက်လို့လည်းမပြောရတာပါဟမ်ဒီရလားမင်းဒီရပြောရင်ပူဆိုးပါလိမ့်မယ်ဉာဏ်လေးပဲကောင်းပါတယ်အဲမလို့ပြောရမလဲပေါ့နော်အမှုပညာရှင်တွေကလည်းဖြစ်နိုင်တာပဲအဲပရာဟိတာတွေကလည်းဖြစ်နိုင်တာပဲအဲဘေးဒုက္ခရောက်နေတဲ့တွေကလည်းဖြစ်နိုင်တာပဲဒါပေမဲ့ကျွန်တော်ယူမှာမိမနော်ယောက်ျားတော့မဟုတ်ယောက်ျားတော့မဟုတ်ကျွန်တော်ကမဟုတ်ကြောက်တတ်တယ်ဆိုတာတည်းကြောက်တဲ့အယူရောက်လာတာပေါ့အဲမရေးတော့ရေးသားသားရေးတဲ့ခင်မဟုတ်တော့ဘူးကျွန်တော် online ကပြောတဲ့ခင်ဖြစ်သွားတယ်ရေးသားသားရေးတယ်လို့နောက်ကစာလိုက်ပြီးတယ်ဆိုတော့ကျွန်တော်ငယ်ငယ်တော့ကခဲ့အဲ့လိုမဟုတ်တော့ online ပေါ်မှာပြောလို့ရတယ်ဟုတ်ရိုက်ပါတယ်ရိုက်ပါတယ်ကျွန်တော်ຫນွေဖက်ကြရင်ကျွန်တော်အားရင်ကျွန်တော်ရိုက်ပါတယ်ဟိုမိနစ်ကလည်းကျွန်တော်ရိုက်ဖြစ်တယ်ပေါ့နော်တနည်းကိုတကားနှစ်ကတော့ရိုက်ဖြစ်ပါတယ်နောက်ဒီတဲ့နဲ့လည်းပို့ရိုက်မှာပါပေါ့နော်ဒါပေမဲ့လူတွေကကျွန်တော်မငားရဘူးဘာဖြစ်လို့ဆိုတော့ဒီလူကြီးကားမရိုက်တော့ဘူးလို့ထင်လို့ရိုက်ပါတယ်လို့နော်ဈေးလည်းမကြီးပါဘူးလို့ပြီးလို့ရှိလို့ရှင်ဈာကြိုက်လို့ရှိရင်အလကားလည်းရိုက်ပါတယ်လို့အဲ့ဒါကကျွန်တော်ကြိုက်တဲ့စံမျိုးပဲပေါ့နော်အဲ့ကျွန်တော်ကြိုက်ရင် तू ကဘယ်လိုပဲဖြစ်ဖြစ်လေကြိုက်မှာတော့ချင်းချင်းတူတူမူးဝင်ပြီးရောဆိုတယ်လို့ပဲပေါ့နော်ကြိုက်လာပြီဆိုရင်တော့လေတတ်မှတ်ချက်တွေမရှိတော့ဘူးပေါ့နော်မကြိုက်တော့လေစည်းစားကြောင်တာပေါ့နော်ဒီလိုပဲပေါ့ဟိုဇလန်းမှာပြောတာနော်ဇလန်းမှာပြောတာနော်မိမနဲ့မဆိုင်ဘူးမရှုပ်ကုန်မဲ့ဟုတ်ကဲ့ပါသတင်းကြွတော့မယ်ဆိုတဲ့အတွက်ဒီသတင်းကြွမှာမင်္ဂလာဆောင်မဲ့မင်္ဂလာဦးဇနီးမောင်နှံနေအားလုံးလဲဟိုအောင်မင်းအောင်ပေါင်းနိုင်ကြပါစေပြီးတော့တယောက်ကိုတယောက်ဤခံသောစိတ်နဲ့ဘဝကိုအကောင်းဆုံးဖြစ်လာတဲ့ပြဿနာတိုင်းကိုဖြေရှင်းနိုင်ပြီးတော့ဘဝကြီးတစ်ခုလုံးဆုံးခန်းတိုင်တဲ့အထိနောက်ဆုံးအချိန်ထိလက်တွဲသွားနိုင်ကြပါစေကျွန်တော်လည်းပြန်ပြီးဆုတောင်းပေးကြပါမြန်မြန်ရပါစေလို့